Welcome all guys အားလုံးပဲမင်္ဂလာပါဒီနေ့မှာကတော့ Japanese language lesson 1ကိုသင်ကြားပေးတော့မှာဖြစ်ပါတယ်ရှင်ဒါဆိုစာလေးလာလိုက်ကြရအောင်အားလုံးပဲသိမယ်ထင်ပါတယ်ဂျပန်နိုင်ငံမှာ alphabet ၄မျိုးရှိပါတယ်နံပါတ်1အနေနဲ့ကတော့ romaji နံပါတ်2အနေနဲ့ကတော့ hiragana နံပါတ်3အနေနဲ့ကတော့ katakana နံပါတ်4အနေနဲ့ကတော့အားလုံးပဲအနည်းငယ်ကြောက်ကြတဲ့ kanji ဖြစ်ပါတယ်ရှင်နံပါတ်1အနေနဲ့ကတော့ romaji ဥမာအနေနဲ့ပြောမယ်ဆိုရင်တော့ a i u e o သူကတော့သူ့ကိုလေဂျပန်နိုင်ငံရဲ့စကားလုံးတွေကိုအင်္ဂလိပ်လိုဘာသာပြန်တဲ့အခါမှာသုံးပါတယ်အဲ့ဒါပြီးသူ့ကိုစာရေးတဲ့နေရာမှာဆိုရင်လည်းသုံးကြရရှိပါတယ်နံပါတ်2အနေနဲ့ကတော့ hiragana ရဲ့ဥမာက i u e o ပါပဲဒါပေမဲ့ hiragana ကတော့ဂျပန်နိုင်ငံရဲ့ဒီစကားလုံးဖြစ်ပါတယ်နံပါတ်3အနေနဲ့ katakana ကလည်းဂျပန်နိုင်ငံရဲ့စကားလုံးဖြစ်ပါတယ်ဒါပေမဲ့သူကတော့အင်္ဂလိပ်ကနေထွက်လာတဲ့စကားလုံးတွေဒါမှမဟုတ်နာမည်တွေကိုသုံးတာများပါတယ်ဥပမာနဲ့ပြောမယ်ဆိုတော့ coffee တို့ nanda အဲ့လိုမျိုးသုံးတာများပါတယ်နံပါတ်4အနေနဲ့ကတော့ kanji ဥပမာနဲ့ပြောတာထားတာကတော့ yan ဖြစ်ပါတယ်သူကတော့ဂျပန်နိုင်ငံကနေဆင်းသက်လာတဲ့စကားလုံးတွေဖြစ်ပါတယ်ကျောင်းသားတွေလည်းအနေနဲ့ကြောက်ကြပါတယ်ဒီမှာပြောပြထားတဲ့ဒီထဲမှာမရှင်းတာရှင်းနဲ့commentမှာပြောခဲ့လို့ရပါတယ်เนาะနောက်ဗီဒီယိုကြရင်ပြန်လည်ရှင်းပြပေးပါမယ်commentမှာပြောထားတာတွေကို